จ้าจีโนรู้ว่ารอดีตากันนี่พี่ได้อาเลียนี่สิว่าบ่เนี่ยพี่จีน่ารอกองซงกูย่าได้ขุนยีเลยกองมอมๆเนี่ยปิปิวาวาขันษาจินสันษาจินจ้ะล่ะบ่กูลุกท่าได้อาเลียจีโนรู้ตูอ่ะอ้ายขู่เลยลูกทีน่ะบ่เปียเนาะอ้ายขู่เลยทีเนี่ยตูเลยจ้าจีโนก็รอดิปิ่นอ่ะกูอดิก็ไม่เบียวจินมูไอ้มาจีบ้างวยดิออกมาตัดดิทูด่าเลยจีบ้างวยเนี่ยตะกะบ้องปีอดิจะไม่ရှိหูဟုတ်ကဲ့မြတ်ကျွန်တော်တို့ကတော့ဒီအိုင်နောင်ရွာမှာကျွန်တော်တို့ယာယီမှုအနေနဲ့တာဝန်ထမ်းဆောင်နေတဲ့အဲကျွန်တော်နာမည်ဦးခမောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီဆောက်လုပ်ရိုင်းဆိုင်ရာအနေနဲ့ကျွန်တော်တို့အားမရလေးတွေနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်တို့အဲအုတ်မတက်ခင်မှာပေါ့နော်အဲကြီးပေါင်ငွေဒါအနေနဲ့နည်းနည်းအားမရပါဘူးအသားလေးကပါနေတဲ့အတွက်ကျွန်တော်တို့အိမ်မှာဆိုရင်တော့ဒီလိုမျိုးကျွန်တော်တို့မထည့်ပါဘူးအိမ်မှာဆောက်ပြီးဆိုရင်အခုကအသားလေးတွေအဲ့ဒါတွေပါနေပြီမလို့ဒီလိုအဲ့ဒါတွေတုံးထားတော့တွေ့ရပါတယ်နောက်ပြီးတော့ဒီအပေါ်မိုးပိုင်းမှာတော့အဲသူတို့မိုးထားတဲ့သူကလေးတွေပါတယ်လို့ပြောမှာကျွန်တော်တို့လို့ဆိုရင်တော့အဲ့လိုပါတာလေးတော့ကျွန်တော်တို့သုံးမှာမဟုတ်ပါဘူးဒီလိုဆောက်ဦးနဲ့ကျွန်တော်အဲ့ဒါလေးအားမရတာတွေ့ရပါတယ်ကျွန်တော်တို့ဒီကြီးပေါင်းကွေဒီဘာတွေသူတို့ဆင်နေတဲ့အချိန်ကိုကျွန်တော်လာကြည့်တဲ့အခါမှာသူတို့အဲတချို့လဲတော့အောက်ကတက်ကလေးတွေထိုးထားလေးတော့အသားအနေနဲ့ကျွန်တော်တို့အားမရဘူးပြောမှာပေါ့အဲ့ဒါပါပဲကျွန်တော်တို့ပြောရရင်ဒေတာကံပြည်သူလူထုတွေကဒီနိုင်ငံတော်ကချပြီးတဲ့ budget ဒီပညာရေးကျန်းမာရေးအစောက်အဦတွေကိုသူတို့တွေကတရားရာဂိုင်းလုံးချပြီးတယ်ဆိုတော့အနည်းဆုံးကျွန်တော်တို့80ရာဂိုင်းလုံးတော့လို့အနေထားအဲ့ဒီအနေထားမှာကျွန်တော်တို့တိုင်းကနေပြီးတော့မှချထားပြီးတယ်တောက်ပိုင်းဝင်ချထားပြီးတဲ့ဆိုတဲ့ယာနဲ့ပဲဒီမှာအောက်မှာရှိနေတဲ့ဒီမြို့နယ်အဆင့်ကျူစီစစ်တဲ့ဖွဲ့တွေကိုမထီမဲ့မြင်ပြုမှုတာတွေသူတို့ညွှန်ကြားတဲ့အတိုင်းမလုပ်တာတွေဟာဒီလက်ရှိအစိုးရအတွက်တော့ဒါစင်ခေါ်မှုတရပဲဟိုအဲ့ကြောင့်လေဒီပြည်သူလူထုမှာချထားပြီးတဲ့အဆောက်အဦတွေဟာရည်သွေးပြည့်မြည်မှုမရှိတာတွေကတော့ဒါပြည်သူလူထုတွေကလည်းအလုံးရင်ဖွင့်ပြောပြနေတာအဲကျွန်တော်နေကန်တယောက်နေနေအဓိကပြောနေတာတော့ဒီသူ့ပေါ်ရနော်သူတေးဆိုရင်ရန်ခေတီပါတယ်ကျွန်တော်ပါတယ်ပေါ့ပါတော့လေးလေးမတောက်တခေါက်တိုက်တာနဲ့အခုဆိုရင်ထိုးလို့တောင်းတောင်းနေဖြစ်နေပြီအစာအုပ်ကမပြီးသေးဘူးဟိုအခုနောက်ပြီးအဓိကပြောရရင်တော့ကျွန်တော်ညနေချက်ညနေချက်ဓာတ်တွေမှာဆိုလို့ချင်းညနေချက်အခန်းပေါ့ဗျာနော်အခန်းလေးတွေဆိုလို့ချင်းဘယ်လောက်ပါတယ်ဆိုတော့ကိုဒီမှာကျွန်တော်လက်ထက်မှာကင်ထားတာပါပါတယ်ဒီလိုလိန်ပြီးခွေလို့ရတဲ့အားလေးတွေကိုဓာတ်ထောက်ထားတယ်ဆိုတော့ကျွန်တော်တို့အဆင်မပြေတော့ဘူးလို့တော့ထင်တာပေါ့ဗျာနော်ဟုတ်ကဲ့ဗျာ